တတိယအကြိမ်ပြောင်းစုအဆင့်လွှတ်တော်အစည်းအဝေးတွေကိုဖေဗူလာလမှာခေါ်ယူမယ်လို့တည်ရပါတယ်။၂၀၂၀ပြည့်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့လွှတ်တော်ကိုယ်စားလှယ်လောင်းတွေနဲ့ဂျင်းပါပြည်လုံးမဲ့တတိယအကြိမ်မြောက်ပြောင်းစုအဆင့်လွှတ်တော်အစည်းအဝေးတွေကို၂၀၂၂ခုနှစ်ဖေဗူလာလပထမအပတ်အတွင်းပြုလုပ်ဖို့လျာထားကြောင်းဘ హు ကော်မတီนายကအမျိုးသားလွှတ်တော်นายကဦးမန်ဝင်းခိုင်တန်းကလည်းရခင်လွှတ်တော်ပုံမှန်အစည်းအဝေးများဤတူ covid-19 ကယောဂကုဆက်ပြတ်ပေါင်းမှုအန်တီရဲ့ကာကွယ်ထင်းချုပ်ရေးကာလအတွင်းတတျာချင်းလွတ်တော်ပုံမှန်အစည်းအဝေးတွေအမြင်စွာရှင်းပြနိုင်ရေးတက်ဆိုင်ရာကော်မတီတွေကဝိုင်းဝန်းဆောင်ရွက်ပေးချဖို့အတွက်ကိုတိုက်တွန်းပြောဆိုခဲ့ကြောင်းသိရပါတယ်တတျာချင်းပြည်ထောင်စုအဆင့်လွတ်တော်ကိုဖေဗရူလာပထမအပတ်တွင်ခေါ်ယူတော့မှာဖြစ်ပြီးဒုတိယအချိန်လွတ်တော်ကိုခေါ်ယူတော့မှာမဟုတ်ကြောင်းအမျိုးသားလွတ်တော်ရုံးမှအမြဲတမ်းအတွင်းဝင်ဥလွင်ဥကပြောပါဗျာ